Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခုဗီဒီယိုလေးကတော့ဘိုးကြီးနေမျိုးစင်ကပေါ့နော်သူပြောထားတယ်မိကုံစကန်းကုံအယူကုံတက်တွင်းတပုံထနေပြီဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့တော့တက်တွင်းမှာဘယ်လိုမျိုးတပုံတွေထနေလဲဆိုတဲ့အကြောင်းအရာကိုပြောထားတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်ကြည့်ရဖြစ်ပါနော်မရှိခင်မှာသူ 3D ပေးထားတဲ့ post တစ်ခုကိုကျွန်တော်ကြည့်လာအောင်နော်အဲ့ဒါဘာလဲဆိုတော့ဖက်စစ်တက်ကတဲ့မန္တလေးမြို့ကိုဖျက်လေးဖျက်စတင်နေပြီဆိုတဲ့အကြောင်းဖြစ်ပါတယ်เนาะအဲ့တော့မန်းသူမန်းသားတွေအလေးထားပြီးစစ်မှတ်ဘေးကလွတ်ရာတင်ကြိုပြင်ဆင်ရှောင်တက်ပါပြီဆိုပြီးသူသတိပေးထားတဲ့ post လေးပဲဖြစ်ပါတယ်အဲ့တော့ဖက်စစ်ကတော့ဖက်စစ်စစ်တက်ကတော့ဗောနော်မန်းလေးမြို့ကိုဖျက်လေးဖျက်စတင်နေပြီဆိုတဲ့သတင်းလေးပဲဖြစ်ပါတယ်เนาะအဲ့တော့ပြီးအမြန်ပြေးလို့ရအောင်ဗောနော်သူကဒီကနေ 3B စာရေးထားဖြစ်ပါတယ်เนาะဟုတ်ပြီနောက်ထပ်ဗောနော်သူဒီတက်တွင်းမှာတပုံထနေတယ်ဆိုတဲ့အကြောင်းဗောနော်ဘယ်လိုပြောထားလဲတစ်ချက်တော့သွားကြည့်လောက်เนาะ2024ခုနှစ်ဇူလိုင်လ24ရက်မနေ့ခင်းပြည်သူတို့အင်ပြချင်းနဲ့လက်ရှိကျန်းမာရေးဖက်စစ်တပ်ထဲကကျွန်တော်တို့နိုင်ငံသားလက်ပါစီဖြစ်တော်ဝန်ထမ်းနေတဲ့ရရှိရှိသည့်များကိုလေးနက်တဲ့ကြံပြူစကားပြောကြားခြင်းအစီအစဉ်ဖြစ်ပါတယ်။ပထမဆုံးအနေနဲ့လက်ရှိနိုင်ငံနေရာနှက်မှာဖြစ်ပေါ်နေတဲ့အတ္တမနဲ့ဓမ္မဘက်တော်သားတွေဖြစ်တဲ့တော်လိုင်းကြီးတိုင်းသားတပ်ဖွဲ့ဝင်တီတီကအာဓမ္မမှုကျူးလွန်နေတဲ့မင်းအောင်လှိုင်ဥဆောင်တဲ့ဖက်စစ်ကျမ်းဖက်စစ်တပ်ကိုတိုက်ခိုက်ချေမှုမှုအောင်ပွဲနေရာနှက်မှာတနေ့ပြီးတနေ့တိုးမြင့်ရရှိလာတာကိုနိုင်ငံသားများအနေနဲ့လွန်စွာဝမ်းမြောက်ဂုဏ်ယူပါကြောင်းနဲ့အသက်ခံတာစတိပေးဆက်ပြီးကြိုးပမ်းနေတဲ့တိုင်းသားတော်လိုင်းတပ်ဖွဲ့ဝင်တဦးချင်းစီတိုင်းကိုမြန်မာဆုံးဂုဏ်ပြုအနက်ဆိုင်ဆုံးကျေးဇူးတင်ပါကြောင်းပြောပြစေဒီကနေ့ဟာဆိုရင်အလုံးပြကြတဲ့အတိုင်းပဲလာရှိုးမျိုးရဲ့အောင်ပွဲတွေကိုပြည်သူတရက်လုံးလက်ခပေါင်းခတ်ဂူစွာပြောဆိုနေကြတဲ့အခြေအနေဖြစ်ပါတယ်စစ်တိုင်းဌာနချုပ်ရမခဆိုတဲ့အရှင်မြောက်တိုင်းစစ်တိုင်းဌာနချုပ်ကြီးရှိတဲ့လာရှိုးမျိုးတချင်းနေနော်လုံးဝဖက်စစ်အကြမ်းဖက်ကင်းစင်ဖို့ပြည်သူတော်လိုင်းတပ်ဖွဲ့လက်အောက်ကိုရောက်ရှိဖို့တဲတဲလေးမှလိုတော့တဲ့အခြေအနေဖြစ်တယ်စစ်တပ်တို့အပတ်စဉ်40ကဆင်းတဲ့ကြီး339414ဒုတိယဘူမှုကြီးဝင်းမိုးနိုင်အပါဝင်ပေါ့ရရှိတယ်ဒီနေရာကိုကန့်တပ်ဖွဲ့ကနေပြီးတော့တခန်းတနားနဲ့ဂုံပြုတ်ပြီးတော့စကားတွေပြောတာတွေအုံပန်းဆိုပေမဲ့ဥတည်နဲ့အညီစနစ်တကျထားရှိပြီးတော့ထိမ့်သိမ်းအသက်ရှင်ခွင့်ပေးမယ်ဆိုတဲ့အကြောင်းအရာတွေဖန်ဆီးခံရတဲ့ဒီအရာရှိစစ်တီတွေမြဝန်းဘက်ကလည်းငါတို့ဟာဂုံတိခါအရသူတို့တွေရဲ့မြဝန်းတွေဟာအေးစီငင်းသက်ကြည်လင်နေတာတွေ့ရပါတယ်ဒီလိုမျိုးအင်အား300-400လောက်ရှိတဲ့ယူနီဖောင်းဝတ်ထားတဲ့စစ်တပ်ကြီးတဒတ်ဟာစံကြင်ပဲဖြစ်နေတဲ့သို့မဟုတ်မိမိတို့ကိုတော်လန်တိုက်ခိုက်နေတဲ့တော်လန်ကြီးတပ်ဖွဲ့စီမှာအသာအရာလက်မြောက်လက်နက်ချလိုက်ရတဲ့အပေါ်မှာစိတ်ပင်ပန်းဖြည်းစည်းဆင်းရဲမှုတစုံတရာမရှိဘဲနဲ့အေးအေးဆေးဆေးပီတိဖြစ်နေတဲ့ဆိုရင်ဘုံရင်ခါဘာကြောက်ဖြစ်လာသလဲအဖြေကိုကျွန်တော်ရှင်းပြပါမယ်အခုတနင်္ဂနွေနေ့အနှံ့မှာဖြစ်ပွားနေတဲ့စစ်ပွဲများမှာအသက်ဆုံးပြီးတိုက်မယ်လို့ကြွေးကြော်နေတဲ့လူအန္တမိမိဆိုတဲ့တစ္ဆာကိုမိမိမသိမိမိရဲ့မိသားစုမျက်နှာကိုမိမိမကြည့်မိမိနိုင်ငံရဲ့အနာဂတ်ကိုမိမိမစင်စားတဲ့လူတန်းစားတွေနားလည်နိုင်ဖို့ကျွန်တော်ရှင်းပြပါအခုပြီးခဲ့တဲ့နေ့ရက်ကဆိုရင်ဖက်စစ်အကြံဖက်မင်းအောင်လှိုင်ဟာတရားမဝင်အာဏာအဓမ္မသိမ်းပြီးတော့သူ့ကိုယ်သူနိုင်ငံတော်ဝန်ကြီးချုပ်ဖြစ်လုပ်နေရကနေအခုလာမဲ့ရပိုင်းတော်တွင်ဆိုရင်သူ့ရဲ့ဥပဒေမဲ့အကြိမ်ကြိမ်တက်တန်းတိုးခဲ့တဲ့နောက်ဆုံးရက်စွဲကိုရောက်တော့မှာဖြစ်ပါတယ်နောက်6ရက်လောက်ဆိုရင်ဆိုတော့အခုလိုအချိန်ဒီမှာသူဟာအဖက်ဖက်ကနေအလဲလဲအကွဲကွဲကြာဆုံးရှုံးနေနေတယ်။အခါတတ်တော်အခါမြေမှာဆိုလဲတန်တွဲမြို့လိုမြို့ကြီးတွေထိသူဟာလက်လွတ်ဆုံးရှုံးခဲ့ရပြီဖြစ်တယ်။မန္တလေးမြို့အနား10မိုင်လောက်အကွာထိတော်လိုင်းတပ်ဖွဲ့တွေကတိမ့်ပိုက်ထားပြီဖြစ်တယ်။မြေမြို့အနား9မိုင်အနားထိတော်လိုင်းတပ်ဖွဲ့တွေကပြင်းထန်စွာတိုက်ပွဲတွေနဲ့ဆင်နွှဲပြီးဆက်လက်တိမ့်ပိုက်ဖို့ကြိုးစားနေတဲ့အချိန်ဖြစ်တယ်။နိုင်ငံအနေအနှံ့မှာစစ်ပွဲမဖြစ်တဲ့နေရာဆိုလို့ရန်ကုန်မန္တလေးနေပြည်တော်မြို့ကြီးအချို့ပဲရှိတော့တယ်ရတဲ့နေရာအနှံ့မှာတော်လိုင်းတပ်ဖွဲ့တွေကတဖြည်းဖြည်းတဖြည်းဖြည်းသိမ့်ပိုက်စနစ်ကြတဲ့အုပ်ချုပ်မှုတွေတိဆောက်လာကြပြီဖြစ်တယ်။ဒီချိန်မှာမင်းအောင်လှိုင်ဟာသူ့ကိုယ်သူယာယီသမတဖြစ်ကြောင်းကြေညာလိုက်ပါတယ်။ဒါကိုကြည်ချင်းအဖြစ်ဥပဒေနားလည်တယ်ဆိုတဲ့ပုံကိုယ်တွေရောဥပဒေနဲ့အညီလှုပ်ဆောင်နေပါတယ်လို့ကြွေးကြော်နေတဲ့ပုံကိုယ်တွေအားလုံးအတွက်အရှက်ရစေတာဖြစ်တယ်။ဒီလိုဥပဒေမဲ့လုပ်နေတဲ့အကြမ်းဖက်လူမျိုးတုံးတက်ဖြတ်မှုလူငယ်မျိုးတုံးတက်ဖြတ်မှုစစ်ရဆင်းမှုတွေကိုလူမျိုးတုံးတက်ဖြတ်နေတဲ့မင်းအောင်လှိုင်ရဲ့သူ့ကိုယ်သူယာယီသမတဖြစ်ခန့်အပ်ခြင်းကိုထောက်ခံသောမိတိစစ်တမ်းမိတိနိုင်ငံတကာအစိုးရမဟုသည်ဥပဒေကိုနားမလည်သောအစိုးရဖြစ်ကြောင်းသူကိုယ်သူဖော်ပြမှဖြစ်သလိုဂုံတိတ်ခါတံပိုးလုံးဝမရှိသော
တတမန်သာဖြစ်လိမ့်မယ်ဆိုတာဖော်ပြရရောက်တယ်လို့ကျွန်တော်တို့ကကြိုတင်သုံးသပ်ပြောပြထားခြင်းပါ။အဲကြောင့်သူကိုယ်သူယာယီတမတာဖြစ်ခန့်အပ်လိုက်တဲ့မင်းအောင်လှိုင်ဒီဥပဒေရလည်းတရားဝင်မှုမရှိဘူး။သူမကြခင်တက်တန်းကုံတော့မယ်သူ့ဘက်ကဘယ်သူမှထောက်ခံမှုမရှိတော့တဲ့အတွက်မင်းရရတဲ့နီးနဲ့6ရက်တာကာလာတော်တွင်သူကိုယ်သူယာယီတမတာအတင်းခန့်ပြီးအာနာရှင်ရစ်ပလင်မှာအတင်းတက်နေဖို့ကြိုးစားနေတဲ့ခိုင်မဲသောစိတ်ဒဇဝေဒနာတဲ့တာဖြစ်နေပြီဖြစ်တယ်။ဟုတ်တယ်။စိတ်ဒဇဝေဒနာတဲ့ခရှင်ရှင်စစ်သားစကားပြောရင်ဆောက်ယူမင်းအောင်လှိုင်ရဲ့လုပ်ရက်ကိုလက်မခံနိုင်တော့လို့ဘူဘူမူကြီးဝင်းမိုးနိုင်အပါဝင်အရာရှိစစ်တီ300ကျော်ဟာကိုကန့်တက်မတော်ရှိမှာလက်နက်ချပြီးတာတာရရသူတို့ရဲ့အသက်ရှင်ခွင့်ကိုရွေးချယ်လိုက်တာဖြစ်တယ်။သူတို့မှာဂုံတိတ်ခါရကာကွယ်ဖို့ဆိုလဲသူတို့ခေါင်းဆောင်ကဆောက်ယူဖြစ်နေတယ်။သူကဥပဒေနဲ့ညီလုပ်နေတယ်လို့သူ့မိသားစုနဲ့သူ့အတိုင်းဝိုင်းနဲ့သူကာကွယ်နေပါတယ်ဆိုတဲ့နိုင်ငံသားကိုပြောအောင်လဲသူတို့ဟာဥပဒေမဲ့လုပ်နေတဲ့လုပ်ရဖြစ်ကြောင်းသူတို့ကိုသူတို့သိလာတယ်။သူတို့ရဲ့အနာဂတ်ဟာဒီဖက်စစ်ဆောက်ယူမင်းအောင်လှိုင်လက်အောက်မှာဆက်နေမယ်ဆိုရင်အယူရဲ့နောက်လိုက်ဖြစ်စိတ်ဒဇဝေဒနာရဲ့ဒေရဲ့နောက်လိုက်ဖြစ်ဒါရှိုသိန်းအောင်ရဲ့သချင်းလေးတဲ့အတိုင်းစင်သေးကောင်နားမှာတဝဲလဲလဲနဲ့ပင်လေထဲရောက်ပြီးစင်သေးကောင်နဲ့အတူနစ်မြုပ်သွားမယ်ဆိုတာကိုသိရှိပြီးတော့အမှန်ကန်ဆုံးလမ်းကိုရွေးချယ်လိုက်တာဖြစ်တယ်ဒီတော့ကြံသောတိုင်းနဲ့ပြည်နယ်နေရာနှံ့အသီးသီးကနေပြီးနောက်ဆုံးအချိန်ထိမိုက်မဲအောင်မယ်ဆိုတဲ့ချိုးသောအာနာဇက်ပြင်းထန်တဲ့ဗျူဟာမှုတတ်မှတ်မှုဆိုတဲ့ကောင်နေရဲ့အမိန်အောက်မှာမလူးတာမလွန့်တာမလှုပ်တာပဲရုံးထဖို့ကြိုးစားတိုင်းနောက်ကြည်စံပြတ်တတ်မယ်လို့ခြေချောက်ခံရတယ်။လက်နဲ့ချမယ်လို့ကြိုးစားတိုင်းမိသားစုတွေရောက်ခမတွေဆွေမျိုးတွေကိုဖမ်းဆီးတပ်ဖြတ်မယ်လို့ခြေချောက်ခံရတဲ့ဥပဒေမဲ့ရေပြင်မှာလည်းပဲဥပဒေမဲ့လောရက်တွေကြီးပဲရရဆက်ဆက်လုံနေတာကိုတိပါလျက်နဲ့အန်ကျိတ်ပြီးနေရတယ်ဆိုတဲ့စစ်ပီအရာရှိတွေကိုအခုချိန်ဟာတပ်တွင်းတပောင်ဖြစ်တဲ့မိကုံရန်ကုန်ရိတ်ခါကုန်တပ်တွင်းတပုံထားလိုက်ပြီဆိုတဲ့အချိန်ရောက်ပြီဆိုတာကျွန်တော်ကြီး2644ကဖက်စစ်တပ်တပ်ဖွဲ့ဝင်အားလုံးကိုနိုးစော်စကားပြောလိုက်ခြင်းအခုကတော့မိကုံရန်ကုန်ရိခာကုန်စစ်နေမဟုတ်တော့ပါဘူးမိလည်းကုန်ပြီခရမ်းမိကြောက်လည်းကုန်ပြီနော်ရန်နေလည်းကုန်ပြီရိခာလည်းကုန်ပြီအယူကလည်းဇက်ခုံမော်တက်ပြီအယူတက်ပါပြီမင်းအောင်လှိုင်သူကသူယူသွမ်းမိုင်းမဲတဲ့အနေထားနဲ့အခုဆိုရင်ဘယ်သူမှလက်ခံကံခံငါတမတကွာဆိုပြီးတမတယူယူတဲ့မင်းအောင်လှိုင်ဟာအယူဇက်ခုံလည်းတက်ပြီဆိုတော့မိကုံရန်ကုန်အယူဇက်ခုံတက်တွင်းတပုံထကိုထရတယ်တတင်းတဘုံကမထရင်ပြေးမယ်တတင်းတဘုံထားမယ်ဆိုတဲ့ပုံကိုယ်ကြီးဟောဒီမှာခင်ဗျားတို့ရဲ့ရဲဘော်ရဲဖက်ခင်ဗျားတို့ရဲ့စီနီယာခင်ဗျားတို့နဲ့အတူစစ်တပ်ကတို့မှာအတူတူတောင်းတက်ခဲ့ဖူးတဲ့လူစစ်သားစစ်စစ်ရှိတယ်အဲ့တော့တတင်းတဘုံကျွန်တော်တို့အတူတူထရင်ခင်ဗျားတို့မျော်လင့်နေတဲ့ငင်းချမ်းသောပြည်တော်စုကြီးမကြခင်ဖြစ်ပေါ်လာလေခင်ဗျားတို့ဆက်ပြီးအယူဇက်ခုံမတက်နေတဲ့အယူကိုဆက်ကာကွယ်ပေးနေသည်မြတ်အတိုင်းပြည်စင်ပြီးဆက်တောင်းနေမယ်မျိုးကြီးတွေတမျိုးတမျိုးပြာကြမယ်ဟုတ်တယ်လူပေါင်းများများစွာပေးကြည်ပျက်စီးမယ်နိုင်ငံကြီးလုံးဝစုပ်ပြတ်သက်အစစီဖြစ်သွားနိုင်တယ်အဲ့တော့ကျွန်တော်တို့အားလုံးပြည်တော်စုကြီးကိုတကယ်ချစ်ရင်ကျွန်တော်တို့နဲ့အတူပူးပေါင်းပြီးတော့အယူလက်အောက်ကလွတ်မြောက်အောင်ရုန်းထွက်ခဲ့ပါကျွန်တော်တို့နဲ့အတူပူးပေါင်းပြီးတော့ဖက်စစ်အကြမ်းဖက်ဝါဒဖက်စစ်အကြမ်းဖက်စနစ်190ကျော်ကြာအမြင့်တွေခဲ့တဲ့စနစ်စိုးကြီးကိုလုံးဝအမြင့်ငုံမှမကြံအောင်အတူတူဝိုင်းဝန်းတူးထုတ်ကြအောင်ဒါမှကျွန်တော်တို့ရဲ့သားတွေကျွန်တော်တို့ရဲ့မျိုးတွေလက်ထက်ကြရင်အာဏာရှင်စနစ်ကကင်းစင်တဲ့ပျော်ရွှင်ပွဲအနာဂတ်တွေကိုရရှိမှာအဲကြောင့်ကျွန်တော်နဲ့အတူပေါင်းပြီးတော့အခုဆိုရင်တိုင်မှုတွေဒုတိုင်မှုတွေရရှိစစ်တီတွေတချို့ဆိုရင်လက်ရှိဖက်စစ်တပ်စခန်းထဲကနေပဲကျွန်တော်ကိုချိတ်ဆက်လာပြီးတော့ဘယ်နေ့ဘယ်ရက်ကျွန်တော်နဲ့အနီးနားပတ်ဝန်းကျင်ပေါ့ဘယ်နေ့ဘယ်ရက်တို့စခန်းကိုလာတိုက်မယ်ဆိုရင်တို့အားလုံးအစင်းသစ်ပြင်ထားပေးမယ်ဆိုတော့အစင့်ထိကျွန်တော်တို့ဆောင်ရွက်မှုတွေရရှိနေပါတယ်အဲ့တော့ကျွန်တော်တို့ကကျွန်တော်နိုင်ငံသားချင်းချင်းကိုအသက်ကြွေလွန့်တင်ဖြစ်မတတ်ချင်ဘူးဘာလို့ဆိုလူသားတာကောင်းတဲ့လို့မဟုတ်ဘူးကောင်းနေလို့မဟုတ်တဲ့အပြင်ကိုကျွန်တော်တို့နိုင်ငံသားအချင်းချင်းပြန်စခင်းတွေးကြောင်စီရတယ်ဆိုရက်တမိုင်းစိုးကိုကျွန်တော်တို့မရေးထိုးခြင်း။ဒါကြောင့်အကောင်းဆုံးနည်းလဲဟာအယူလက်အောက်ကယုံထွက်ပါ။မိမိဆိုနေတဲ့တစ္ဆာတိုင်းပြည်သူပေါ်တစ္ဆာဆောင်တည်ပါ။ဥပဒေနားလဲတယ်မဟုတ်လား။ဥပဒေတိုင်းကျင့်သုံးပါ။အောင်စုကိုချစ်ခင်တယ်မဟုတ်လား။ဖက်စစ်အကြမ်းဖက်ဝါဒမြန်ဆုံးပွဲပြောက်ဖို့ကျွန်တော်တို့နဲ့အတူပူးပေါင်းဆောင်ရွက်ပါ။အကောင်းဆုံးတမိုင်းကိုရေးထိုးပြီးတော့မိမိရဲ့သားသမီးအပါဝင်နောင်လာနောက်သားတွေအလဲမှာကိုယ်ယူစွာနဲ့နိုင်ငံသားကောင်းတယောက်ရဲ့တာဝန်ကျေပွန်ခဲ့တယ်ဆိုရဲလူတန်ဖိုးကိုတိဆောက်ပါဒီစကားနဲ့ပဲလက်ရှိအကြမ်းဖက်ဖက်စစ်တပ်ထဲမှာတင်းခံတောက်ခံနေတဲ့တချို့သောတိုင်းမှုတတ်မှတ်မှုတွေစင်ကျင်တုံတရားအပြည့်နဲ့စဉ်းစားပြီးတော့မိမိအနာဂတ်အတွက်အကောင်းဆုံးလမ်းကိုရွေးချယ်လျှောက်လှမ်းသွားနိုင်ပါစေဒုတိယဗိုလ်မှူးကြီးဝင်းမိုးနိုင်အပါအဝင်ခုဆိုမကြခင်တိုင်းစစ်ဌာနချုပ်အလိုက်လက်နဲ့ချလာမဲ့အခြေအနေတွေမှာသားသားရရနဲ့ပြည်သူ့ဘက်ကိုပူးပေါင်းလာမဲ့စစ်တီတော်အားလုံးကိုကြိုးဆိုနေပါတယ်လို့စစ်သားဟောင်းကြီးကပြောကြားပြသည်ကျွန်တော်နဲ့ပူးပေါင်းပြီးတော့အောင်ဝင်တိုက်ပွဲဝင်ဖို့အစဉ်သစ်ဖြစ်နေတဲ့ CDM ရရှိစစ်တီတွေလက်တွဲပြီးတော့အမြန်ဆုံး
ဆောက်ယူမင်းအွန်လိုင်းကိုခြေမှုန်းဖို့လူလူကြိုးစားကြပါစို့လို့လို့ဆိုရင်တဏ္ဍာရန်လုံးကပြည်သူများကိုမြို့ပြတွေစီပြန်ဝင်လာမဲ့မိမိရဲ့ရင်သွေးသားသမီးပြည်သူကာကွယ်တပ်ဖွဲ့များကိုမွေးပြန့်ဆုံးအပေပန်းကုန်းလေးတွေနဲ့ကျူဆူဖို့စနစ်ပြင်ထားပါလို့လို့ဆိုလိုက်ချင်ပါတယ်။ကဲနော်ဒါတော့ဘိုးကြီးနေမျိုးစဉ်ပြီးဖြစ်ပါရဲ့နော်။နောက်ထပ်ပေါ့နော်သူတို့မှာစစ်တုပ်ပိုင်းနဲ့စကားပြောထားတဲ့ဗီဒီယိုဖိုင်အတူလေးလည်းပါတယ်ပေါ့နော်။အဲ့လေးတစ်ချက်ကြည့်လောက်နော်။ဘာမောမင်းနောက်ဆုံးချက်ဒီဖမ်းမခံတဲ့ချက်ဒီမင်းယုံကြည်ထားတဲ့ယုံကြည်ချက်ပြောပြချင်မင်းနိုင်မလားမင်းဖက်စစ်တက်ခဲ့လုပ်နေလို့ရတယ်နိုင်မယ်လို့ယုံကြည်မနိုင်ဘူးလား I don't know ဘယ်လိုမှမပါတော့ဘူးပြီးတော့ပါတယ်ဒီစက်အောင်မင်းတို့လူတွေပြည်သူတွေကိုဖမ်းပြီးတော့စောစောပြောဆိုရင်ခွဲဦးတဲ့တို့ရောင်းစားရဲစစ်တဲ့ဥကုန်ပြတ်တဲ့ဖမ်းပြရမယ့်မင်းတွေကိုရဲစစ်တဲ့မရင်းချင်းရဲစစ်တဲ့ဒီအောင်လုံးချုပ်မီးရှို့ဘာလို့လဲတော့မလို့နောက်ဘက်ကလုံးဝမင်းတို့ထပ်ပြောမင်းတို့စစ်သွုံးလို့ဆိုလုံးဝဝင်းစောက်ဝင်းပိတ်လုံးဝနောက်ဘက်ကလုံးဝမလို့နောက်လို့ဆိုတော့တော်လိုင်းဘက်ကဟုတ်အဲ့လိုရက်ဆက်ရုံမာတဲ့လူမဆန်တဲ့ပြည်မှာနောက်ဘက်ကလုံးဝမလို့လုံးတဲ့လူရှိနေကိုမမြင်ချက်ချင်းယူအဲ့တော့ကတော့တရားတော်ဥပဒေကိုစိုးမိုးတဲ့စနစ်တရားပေါ်ပေါက်လာဖို့ကြိုးစားနေကြတာမျိုးဟုတ်ဟုတ်ကဲ့မင်းတို့ကတရားတော်ဥပဒေကိုချိုးဖျက်ပြီးတော့မတရားမှုတွေကြီးထွားပြီးမတရားမှုကျင့်သုံးနေတဲ့ရက်ဆက်တော်လက်နက်ကန်အဖွဲ့အစည်းဖြစ်လို့အခုလိုပြည်သူတရားတော်ရဲ့ချေမှုန်းမှုတွေခံရဟုတ်ဟုတ်ပါဘူးလက်ကန်မှာပြောတော့ဟုတ်ငါတို့မှာဒီမှာဝင်ရမင်းတိုင်မှုစစ်မင်းတွေ့တဲ့မှုစစ်မင်းဥပဒေတင်နေပြီဟုတ်ရာချီလည်းလုပ်ခဲ့ပြီလုပ်ခဲ့ပြီလည်းမနေတော့စီညာရလည်းကြာပေမင်းတို့စီညာပြောင်းနေတယ်ပြောရတယ်ဖြစ်တယ်တော်လိုင်းကြီးထဲကနိုင်ငံသားပြောင်းနေတယ်ပြောရတယ်ဖြစ်တော်လိုင်းကြီးထဲကနိုင်ငံသားတော့ဟုတ်ရောမင်းတို့ကဖက်စစ်အကြမ်းဖက်လက်ပါစီလုတ်ခဲ့တဲ့နိုင်ငံသားငါတို့ကဖက်စစ်စနစ်ကိုအပြီးတိုင်းဖြိုဖျက်ပြီးတော့လွတ်လပ်တဲ့ပြည်တော်စုနိုင်ငံတော်တွေတိစောက်ကိုကြိုးစားနေတဲ့တော်လိုင်းကြီးထဲကနိုင်ငံသားနိုင်ငံသားချင်းဒီလိုနဲ့မတူဘူးခိုင်ချက်မတူဘူးဆက်ပြီးတော့လိုက်ချင်ပါဘူးကျွန်တော်လည်းအဲ့တော့ညင်းတယ်ကျွန်တော်ညောင်းနေတယ်ညင်းတယ်ဘာလို့ညင်းရလဲဒီဟာမှုညင်းတယ်ဒီဟာညောင်းမှုပဲမဆက်ဘူးဘုံကြီးဆက်ဖို့ပါဘုံကြီးညားဟမ်ပညာဟမ်ပညာဟမ်အဘီယောမှုပညာဟမ်တော့နာမည်လဲကျွန်တော်ညင်းတော့ကျွန်တော်ဥစားတည်တယ်ပြေးမယ်လို့မျိုးပြောတော့ဘယ်မှာပြောတာအဲ့သူတော်စားပါဘုရားအခုကောင်ပညာဟမ်ပါမှာရှင့်သူတော်ပါသူတော်တိုက်ဆိုလက်လက်ဩကျွန်တော်မတော်လို့ဆိုတိုင်မှုတွေရစားလို့နော်ตัวอโหลท่องท่ามาสมมุติว่าไอ้ตัวประเภทนี้ก็เลยเพราะเราตะหอกกว่าเราไม่รู้อุตส่าห์2หอกนี่ชุบเสร็จกว่าอยู่งงตะหอกตัวยงแทนเปลี่ยนอ่ะจนมันดูเลยตะหอกตัวก็ยังไม่ได้ชะตาจริงๆยืนอยู่ในรูปแต่จริงๆมันเปลี่ยนไต่ไต่มันไม่ได้จ้ะไต่ไม่ได้ครับเราผู้ท้องก็เปลี่ยนห้ามไต่เปลี่ยนไต่มั้ยเนี่ยมารู้ตัวนี้ตัดดิไต่ด่าแค่มึงจริงๆอำนาจเนี่ยเดียวตีเหมือนกันมึงไต่ด่ามึงอ่ะพิมพ์ตันปิ๊ดๆเยชี้จู้กูจริงๆมึงบัวมึงเสร็จๆไม่ได้มึงไม่รู้นำไปเป็ดตัวไปအခုလာမျိုးကိုလည်းဝင်တိုက်ကိုရဲ့အမှန်တရားပဲကိုဥပဒေနဲ့ရက်တည်လာတဲ့မျိုးနိုင်ငံတကာလည်းမျိုးကြီးသူဆော့ဆော့ဘာလို့မျိုးလို့ပြောရတာဥပဒေပြောပြရတော့မျိုးပြုခဲ့တဲ့နှစ်ပေါင်း20ကျော်မျိုးစုံ20နဲ့မတရားမှုတွေနဲ့အားပေးပြုခဲ့တာပြန်ဖြေလျှော့ပြည်သူဘက်ကရက်တည်ပြီးတော့အခုတင်းခံနေတဲ့လူတွေနောက်ဆုံးတဲတဲပဲကျန်တော့ပေါ့ဟုတ်ပြီငါလူကြီးတွေပြောချင်ချင်ဟုတ်ကျွန်ကြီးလည်းရလို့ရှိရင်မင်းတို့အခုဒီမစီရန်လို့လာတဲ့တက်ပြီရှိဟုတ်ပါငါလူကြီးလေးခွင့်တော်လို့ဖြစ်ရင်ငါဥဆောင်ပြီးတော့ခွင့်ပြုလို့ရှိရင်ဥဆောင်ပြီးတော့တက်ပြီပုံပြပါတက်ဟုတ်ပါဖြစ်ပြကြားတယ်သူနဲ့မင်းပေါင်းပြီးတော့လုပ်ရင်ဒီအာနာရှင်စနစ်များများပြုတ်ရင်မင်းတို့ဘာလို့မငြင်းကြောက်လဲငြင်းကြောက်ဒီကြားလို့ပေါ်တော့အာနာရှင်စနစ်ပြီးသွားပြီနောက်မှာတို့ပြူတို့အကုန်လုံးနဲ့တို့ထိထိထားနိုင်ဖို့အခြေအနေရှိပါဘူးမင်းတို့ပြီးပြီးကကူအောင်လေးလူတွေကတော့အများကြီးခွင့်လန်းနေလူတို့တိုင်ကိုပြန်ချမယ်ပေါ့နော်ဂျင်းကြီးရှိပါဟုတ်ကဲ့မင်းတို့မြန်မာလူချင်းမင်းတို့မြန်မာကိုတိုက်ပြီးပါလားဟုတ်ကဲ့ဟုတ်ဟုတ်ကဲ့မြန်မာပြည်သားလူချင်းမြန်မာပြည်သားပြန်ဆောင်ပါကျွန်တော်တို့တိုက်ပြီးတော့မှကျွန်တော်တို့လုပ်ပေးနိုင်တဲ့ဘက်ကနေမှကျွန်တော်ကူညီပေးပါကဲနော်သူတို့ထွက်လာခဲ့တဲ့တိုက်ရင်ကိုပြန်တိုက်ပြီးမယ်တဲ့ကဲလေးစားစရာကောင်းပါနော်အခုတော့ဆရာဘိုးကြီးနေမျိုးစင်ရပါနော်တည်တခြားလေးရှင်းပြပြပြီးတဲ့အခါမှာတော်တော်နားလည်သွားတဲ့အချိန်တွေမှာရှိပါရဲ့နော်ကိုတော်လိုင်းချင်းနေရလဲကိုတော်တော်လေးကိုကောင်းနေတာဖြစ်ပါတယ်ခုနကျွန်တော်ပြမောက်ဆုံးဘွေးနေမျိုးစင်ရဲ့ post ကိုဖတ်ခဲ့တယ်လို့ပဲเนาะအဲ့တော့မန်လေးမှာဖြက်လေးဖြက်စတင်နေပြီဆိုတော့ဒါမန်လေးရဲ့လူတွေလည်းသတိထားဖို့ဖြစ်ပါတယ်ဆိုတော့အကြောင်းကိုပြောရင်းနဲ့ဗီဒီယိုလေးကဒီလောက်ပါပဲเนาะညကျမှနောက်ထပ်ဗီဒီယိုတွေဘုန်းနဲ့ပြန်တွေ့ကြမှာเนาะ